Xiaomi. Lame Xiaomi ကစနက်ထရဂွန်4S10 အဆိုစီနဲ့5G စမတ်ဖုန်းတွေကိုထပ်မံထူထောင်ဖို့ရှိရလို့လည်းသိရပါတယ်။နောက်ဆုံးတစ်ခုအနေနဲ့ကတော့ Xiaomi ကစနက်ထရဂွန် 4S10 အဆိုစီနဲ့5G စမတ်ဖုန်းတွေကိုထပ်မံထူထောင်ဖို့ရှိရလို့လည်းသိရပါတယ်။နောက်ဆုံးတစ်ခုအနေနဲ့ကတော့ Xiaomi ကစနက်ထရဂွန် 4S10 တို့အဆိုစီနဲ့5G စမတ်ဖုန်းတွေကိုထပ်မံထူထောင်ဖို့ရှိရလို့လည်းသိရပါတယ်။အခုလို